ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး21ရက်5လ2005ခုနှစ်နာ5ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြယရဏတရားယရဏတန်ခါယရဏမိဘဆရာသမားတို့အားယောတေမြတ်တို့လက်ဆောင်မွေးရှိခိုးပူဇော်ဝိမြောမန်လျော့တော်ကြသောပူဇော်တပနာမစေရနာတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမောအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခါသိမ့်ချုပ်ခြင်းရပြတ်သောနိဗ္ဗာန်တော်၎င်း1500ကိရိသာတို့ချုပ်ရငြိမ်းရသိမ့်ရပြတ်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးမြန်းစွာမဲ့ညာသို့ကျေစုပြုနိဗ္ဗာန်တော်မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေစေဝန္တာနာနပြာဝိဇာတိနာသစ္စာနှစ်ခုမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီခုတော်ဒီကြောင့်တော်ပိစုပန်ကျိုးတော်ပိစုပန်ကြောင့်တော်နာကျိုးတော်အင်္ဂါ12ပါးဝိဇာသင်္ခါရဝိညာဉ်နာယုတ္တရာယပတ္တဝေဒနာတဏှာဥပါဒံကာမဘဝသာတိဇရာမရဏဒီကူများနှင့်ဝိဇာသစ္စာသုံးပါးဆက်ဒီကနေ့ဒီမှာဆက်ဝိဝရဏိနာဆက်ကာမဘဝနဲ့ဇာတိဆက်နေယမူလဝိဇာနဲ့ဇာတိဝိသုံးပါးနဲ့ဧကဝုကာမဝုဝိပါကဝုကာလ3ရာလေဒီဝတိကာလကုသစေသုဘကာလနောက်တဲ့မကကာလချင်းရ20နေယမူလနေယမူလတဏှာနဲ့ဝတ်3ဝနဲ့ဝိ3ဝနဲ့ဧကဝုကာမဝုဝိပါကဝုကာလ3ရာလေဒီဝတိကာလကုသစေသုဘကာလနောက်တဲ့ကာလချင်းရ20တေဝေကမရှိနာဣသုဘံကျိုးချင်းရပါပါဣသုဘံကြောင့်ချင်းရပါပါနာရကျိုးချင်းရပါပါအတိတ်အကြောင်းအချင်းရာ5ပါးကိုဖော်ပြပါဝိဇာသင်္ခါရတဏှာဥပါဒံဘဝဝိဇာသင်္ခါရတဏှာဥပါဒံဘဝဝတ်အနေနဲ့ဘဝတည်းတွဲမလဲကိလေသာဘဝကာမဘဝကိလေသာနဲ့ကာမဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါဝိဇာတဏှာဥပါဒံကိလေသာဘဝ
ကိလေသာနဲ့ကမ္မဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲတေကြောင့်အချင်းရ၅ပါးဆိုတာဘာပါခေါ်တာလဲအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝသစ္စာဘရောဘာသစ္စာလဲအောက်ကွနေနဲ့ဘယ်ကွမှာလဲပစ္စုပ္ပန်အကြောင်းချင်းရ၅ပါးပေါ်ပြပါတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မလို့ကိလေသာနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာဥပါဒံဝိဇ္ဇာကိလေသာဘဝသင်္ခါရကာမဝပဲကိလေသာနဲ့ကာမဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပစ္စုပ္ပန်အကြောင်းချင်းရ၅ပါးပစ္စုပ္ပန်အကြောင်းချင်းရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဥစ္စာသင်္ခါရသစ္စာဘရောဘာသစ္စာလဲအောက်ကွနေနဲ့ပဲကွမှာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လေအတိတ်နဲ့ပြစ္ဆုတ်ပံမချာနာဘူးချာပါဗျာအတိတ်ဆိုတော့လွယ်ခဲ့ပြီးအသုံးချလို့ရပါမရပါဗျာအတိတ်ကသမုဒိယသစ္စာဘလို့ဥရှိတယ်ဝိဇ္ဇာပါဗျာပြစ္ဆုတ်ပံသမုဒိယသစ္စာဘလို့ဥရှိတယ်ချာပါဗျာပိုင်းခြားသည်ပုံမလို့ဘူးလားဟုတ်ပါဗျာပြစ္ဆုတ်ပံအကျိုးချေရ၅ပါးပေါ်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏယုတ်တနာဖတ်တာဝေဒနာဝိညာဏတနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းတည်းတွေ့မလဲပစ္စုပ္ပန်အကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ရပါတယ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာဒုက္ခသစ္စာပါဗျာအကွေ့နေနဲ့ပဲကွက်မှာလေအနာကအကျိုးချေရ၅ပါးပေါ်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလေဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအနာဂတ်ကျိုးချေရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူဘက်ကခန္ဓာ၅ပါးဖြစ်ပြမရဖြစ်ပြဘာသစ္စာအကွက်နေနဲ့ပဲကွက်မှာလဲကွက်ကဒုက္ခသစ္စာနှဲကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လေပြစ္ဆုတ်ပံနဲ့အနာဂတ်မချာနာဘူးချာနာပါဗျာအနာဂတ်ရောက်ပြီမရောက်တဲ့အသုံးချလို့ရပါမရပါဗျာခုရောက်ဆဲပဲကွက်မှာလေပြစ္ဆုတ်တော့အကွက်ဖယ်နဲ့ကွက်ရှိတကွက်လည်းဘယ်နှပါငါးလေးလိဒီရှိသွဲကိုဝိဇ္ဇာနဲ့တဏှာသစ္စာနှစ်ခုမူလသစ္စာဒုက္ခသစ္စာမူလသစ္စာဒုက္ခသစ္စာ၄ခုအတော်ဒီကြောင့်တော်ပစ္စုပ္ပန်ကျိုးတော်ပစ္စုပ္ပန်ကြောင့်တော်အနာဂတ်ကျိုးတော်အင်္ဂါ12ပါးဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တရဏပတ္တဝေဒနာတဏှာဥပါဒံကာမဘဝဇာတိဇရာမရဏတရားကိုများနှင့်ဝိဇ္ဇာသစ္စာသုတ်သုံးပါးအစသင်္ခါရနဲ့ဝိညာဉ်အစဝေဒနာနဲ့တဏှာအစနာမသစ္စာနဲ့အစနယမူလနာနဲ့ဝိဇ္ဇာဝိသုံးပါးနှင့်ဒီလေသာဝကာမဝဝိပါကဝကာလသုံးပြလူလေးလေးသာ
လွန်လေပြီးတော့အတိတ်ကာလကိုဖော်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝတည်းတွင်မှာကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလွန်လေပြီးတော့တိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းတွင်တေကြောင့်တလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဘောရပါသစ္စာဟောက်ကွနေနဲ့ပဲကွမှာယခုဖြစ်စေပိဿုပံကာလပေါ်ပြပါဝိညာဏယုတ်တရဏပတ္တဝေနတတဥပါဒံကာမဝယခုဖြစ်စေကိုပေါ်ပြပါဝိညာဏယုတ်တရဏပတ္တဝေနဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘယ်ဝက်တည်းတွင်မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏယုတ်တရဏပတ္တဝေဒနာဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲယခုဖြစ်စေပိဿုပံကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏယုတ်တရဏပတ္တဝေဒနာဝိညာဏတနာဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာလဲပိဿုပံကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏယုတ်တရဏပတ္တဝေဒနာဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ရပါတယ်ခန္ဓာ၅ပါးသစ္စာဘောရပါသစ္စာဒုက္ခသစ္စာပါအကွယ်နေနဲ့ပဲကွယ်မှာနေကွယ်ပါဗျာပိဿုပံကာလဆက်ပြီးတော့ပေါ်ပြပါတဏှာဥပါဒကာမဘောဝက်အနေနဲ့ဘဝတည်းသွင်းပါလေကိလေသာနဲ့ကာမပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုကာလအနေနဲ့ဘယ်ကာလတည်းသွင်းပါလဲပိဿုပံကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကာမဘောအလွှာအနေနဲ့ဘယ်လွှာတည်းသွင်းပါလဲပိဿုပံကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကာမဘောသစ္စာဘောပါသစ္စာအကွယ်နေနဲ့ပဲကွယ်မှာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဓာတိဇာမရဏဝက်အနေနဲ့ဘဝတည်းသွင်းပါလေဝိပါကဝက်ဆိုတာဘာခေါ်တာလဲဓာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းသွင်းပါလဲနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဓာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းသွင်းပါလဲနာဂကျုတ္တလွှာဆိုတာဘာခေါ်တာလဲဓာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘောရပါသစ္စာအကွယ်အနေနဲ့ပဲကွယ်မှာသစ္စာသမုပ္ပါယအကွယ်ဘယ်နှကွယ်ရှိဒါကွယ်လည်းဘယ်နှပါငါလေးလီဒီရှိသွဲကိုသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီခုအတော်ဒီကြောင့်တော်ပစ္စုပန်ကျိုးတော်ပစ္စုပန်ကြောင့်တော်နာဂကျိုးတော်အင်္ဂါ12ပါးဝိဇ္ဇာသင်္ခါရဝိညာဏယုတ်တရဏပတ္တဝေဒနာတဏှာဥပါဒံကာမဘောဇာတိဇာမဏဒီကူများနှင့်ဝိဇ္ဇာသသုံးပါးအစဝိညာဏနဲ့ဝိညာဉ်အစဝေဒနာနဲ့တဏှာအစကာမဘဝနဲ့ဇာတိအစပေါ်တဲ့နှစ်ရဘူလဝိသုံးပါးနဲ့ကိလေသာဝကာမဝဝိပါကဝကာလသုံးပြားဝိမေတောတိကာလဒုတိယပိစုပ္ပန်ကာလနောက်ပြပြသောကာလချင်းရ20ဒီကြောင့်ချင်းရ5ပါးပိစုပ္ပန်ယုတ်ချင်းရ5ပါးပိစုပ္ပန်ကြောင့်ချင်းရ5ပါးကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါလဲ3ပါပါဗျာကာမဝဘယ်နှပါ2ပါပါဗျာဝိပါကဝဘယ်နှပါ10ပါပါဗျာကိလေသာဝ3ပါးကိုဖော်ပြပါဝိဇ္ဇာတဏှာဥပါဒံသစ္စာ4ပါးကိုမသိလားဝိဇ္ဇာပါဗျာခန္ဓာ5ပါးကိုမသိဘူးဝိဇ္ဇာပါဗျာအာရဏ12ပါးမသိလားဝိဇ္ဇာပါဗျာ
လက်18ပါးမသိအဝိဇ္ဇာပါဗျာပရိစ္ဆသုတ်ပတ်တရားတော်ကိုမသိအဝိဇ္ဇာပါဗျာတိတဲ့တိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လို့ဟုတ်ပါဗျာသိရင်ဝိဇ္ဇာပေါ့ဟုတ်ပါဗျာဤခန္ဓာအာနတဲ့သစ္စာတရားပေါ်မှာလူနဲ့ဇမတက်တော်လို့နှလုံးသွင်းမှားတာကိုဝိဇ္ဇာပါဗျာနှလုံးသွင်းမှားတော့လိုချင်တာဘလို့လဲမရရင်မနေဘူးလို့ဆွဲလန်းတာဥပါဒပါဗျာအဝိဇ္ဇာတတဥပါဒဤသုံးခုဘဝတည်းသွင်းမှာလေသစ္စာဘရောဘာသစ္စာလဲကမ္မဝနှစ်ပါးကိုပေါ်ပြပါဇက်ကပြောတော့ဘယ်သင်္ခါရတဲ့ရှင်းနေနေပြီတော့ဘယ်သင်္ခါရစိတ်ကကြဲတော့ဘယ်သင်္ခါရဇက်ကပြောတော့ဘယ်ကံရှင်းနေနေတော့ဘယ်ကံစိတ်ကကြဲတော့ဘယ်ကံကာယကံဝစီကံမနောကံဤသုံးပါးဘဝတည်းသွင်းမှာဣရိတောနဲ့ကမ္မဝသစ္စာဘရောပါသစ္စာအကွင့်နဲ့ဘယ်ကွက်မှာဝိပါကဝ8ပါးကိုပေါ်ပြပါဝိညာဏယုတ်တရယနာပတ္တဝေဒနာသာတိရှာမဏဝတ်ဒီနေ့ဘဝတည်းသွင်းမှာလေသစ္စာဘရောပါသစ္စာဒုက္ခသစ္စာအကွင့်နဲ့ဘယ်ကွက်မှာရိစ္ဆတ်အကွက်ဖန်ကွက်ရှိဒါကွက်လည်းဖန်ပါငါးလေးလီဤရှိသွဲကိုနှစ်ပတ်လုံးတရားကြီးမှားတယ်နေရဲ့မူလတဏှာနဲ့အဝိဇ္ဇာအဝိဇ္ဇာနဲ့တဏှာဒါကလှည့်ပြန်နေအဝိဇ္ဇာနဲ့တဏှာနေရဲ့မူလတဏှာနဲ့ဝိဇ္ဇာဖြစ်ရမှာဒါနားထောင်လို့ကောင်းတယ်စဉ်းစားတယ်သင်္ခါရနဲ့ဝိညာဉ်တစ်ဆက်သင်္ခါရနဲ့ဝိညာဉ်ကြားမှာတစ်ဆက်အဲ့ဒါမှအကွတ်ကြတာသင်္ခါရနဲ့ဝိညာဉ်တစ်ဆက်ဆိုတော့အကွတ်မကြဘူးကြားထည့်ပေးမှတော့ဆင့်လို့ရတယ်ဖြတ်လို့ရတယ်သင်္ခါရနဲ့ဝိညာဉ်ကြားမှာတစ်ဆက်ဝေဒနာနဲ့တဏှာကြားမှာတစ်ဆက်ကံမဘောဇာတိကြားမှာတစ်ဆက်ဘုလို့ဝေဒနာနဲ့တဏှာတစ်ဆက်ဆိုတော့ကကြားမှာဘာလို့ဆက်ဝဖြတ်စရာမရှိဘူးဖြတ်စရာမရှိဘူးအဲ့ဒါလည်းစဉ်းစားအောင်မရတာကလူသေးတယ်သူအကွက်ကြကြလူသေးမူလနှစ်ပြားတစ်ခေါက်မူလနှစ်ပြားသစ္စာနှစ်ခုလေးခုအသောဉာဏ်ရှင်ပါဒီလိုများနဲ့သုံးပါးဆက်နေရမူလသုံးပါးနဲ့ကာလသုံးပြရှင်းရ20ဒီရှိသွဲကိုရွေးချက်မှဒီစေအပ်ဒီတရားမှတို့ကြောင့်ဒီနမောတတ္တဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သူသစ္စာအဖြစ်ကမ္မတက္ကရာတမ္မာလိထိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးယုံကြည်ရမယ်လို့မောလားပါဏာတိပါဒသဒုရမေရိယအဆုံးပါဏာတိပါဒသမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ရချမယ်၌ငရေတိရစ္ဆာန်ပြိတ္တာသူရကေလို့မောလားချမ်းသာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကကြောင့်ဖြစ်တာနော်ကြောက်စရာမကောင်းလားမာနာတိပါဒသဒုရမေရိယအဆုံးပါဏာတိပါဒသမိစ္ဆာတိတဲ့အဆုံးကိုရှောင်ခြင်းရင်အကုသိုလ်လားအကုသိုလ်ကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်6တယ်မဟုတ်ဘူးလားအဲ့ဒါချမ်းသာတဲ့တရားတော့ကုသိုလ်ကြောင့်ချမ်းသာတယ်အကုသိုလ်ကြောင့်ဆင်းရဲတယ်အဲ့ဒါကိုသဘောပေါက်အောင်လေ့လာစိတ်ဆိုးတယ်ဆိုတာကုသိုလ်လားအကုသိုလ်စိတ်မဆိုးတာကုသိုလ်နော်တော့စိတ်မဆိုးတဲ့အလေးချင်းလို့ရမှာပေါ့စိတ်ဆိုးတဲ့အလေးချင်းကအကုသိုလ်ဆင်းတဲ့တရားကိုမတဏှာတဲ့လူကြားလားကိုအရင်ချက်မှာဗျာစိတ်သားပေါ်မကောင်းလားအဲ့ဒါကိုတဏှာတဲ့လူစားစိတ်ဆိုးဖို့မလိုဘူးနော်မဆိုးအောင်ခံဒီလို့မြတ်စွာဘုရားမောဘူးလားမင်္ဂလာတော့မှာခံဒီပရမန်တက်ပေါ်တီးခံခြင်းမြတ်တယ်အဲ့ဒါတီးခံတာတီးဖို့ရဘလို့တင်လဲအထိကျော်ကာယီက
မြတ်စွာဘုရားရှိစဉ်ကယဟန်နှစ်ပါးရှိသွားတယ်လာတဲ့အခါအတူတူကသွားကြလာကြညာဣတကအတူတူကအရှိကိုခေါင်ပြုတ်ယဟန်ငယ်အိပ်ပြောတော့ကကြီးတဲ့ယဟန်ကသူ့ခြေရဲမှာသွားအိပ်တယ်ထတယ်ကနေပြီတယ်ဆဲတော့တာကြားအဲ့ဒါလိုကကျင့်ပန်မြောက်တော့ခံရတော့မတက်နိုင်လို့မြတ်စွာဘုရားကိုတိုင်နေလျှောက်တယ်ကြားလားအဲ့ဒါမရတွေ့နေအောင်ခံရနေအဲ့လိုလျှောက်တော့ကမြတ်စွာဘုရားကတီးခံမှာငါဖေရမဖြစ်ခင်လူစဉ်တော့ကသူနဲ့နေခဲ့တယ်အဲ့ဒါလိုခဲလို့တဲ့ငါမှလည်းသူတို့ခံခဲ့ရတယ်ကြားလားငါတခွမ်းမပြန်မပြောခဲ့ဘူးတဲ့ကြည့်ပြီးခံရတဲ့ငါတခွမ်းမပြန်မပြောဘူးတဲ့အဲ့တဲ့အကျင့်ကသူ့မှာမဖြောက်ဘူးတဲ့ခွမ်းမှငါပြန်မပြောဘူးတဲ့ကဲဒါတီးခံတာအတိတ်ပဲတီးဖို့မလိုဘူးလားတီးခံတယ်အခုတီးခံကစာအုပ်ထဲမှာကွသူမရောက်သူယူရမှာကြားလားဝေဒနာနဲ့တဏှာကြားမှာတစ်စက်တဏှာကြားဆိုတော့စက်တာဖြက်စားရှိတယ်ကြားဝင်ကြဝေဒနာနဲ့တဏှာစက်ဆိုဖြက်အောင်ကနေရမရှိဘူးကြားလားဝေဒနာနဲ့တဏှာကြားမှာတစ်စက်ရှင်းလို့ရတယ်ဖြက်လို့ရတယ်မရဘူးလားရှင်းလို့ရတယ်ဖြက်လို့ရတယ်ဘယ်လိုတွေလဲတဲ့မြတ်စွာဘုရားအလောင်းတော်ဝေဒန်ရာမင်းထက်ကလှူခဲ့တာထေမီချောင်းစင်းကိုလှူခဲ့တာ30ဘောအကျိုးပေးလို့မကုန်ဘူးကုန်ပါမလားကဲဖြက်လို့ရတော့က30တုံပြက်ပြီးတော့ဘုရားဖြစ်မသွားဘူးလားရှင်းလို့လည်းမရဘူးလားရှင်းလို့ရ30တုံလဲတာပေါ့ဖြက်လို့ရတော့30တုံကထွက်တာဗျအဲ့လိုလေးစဉ်းစားကြတီလခံဆိုတာတီလအဓိပ္ပာယ်နားလေသိချင်းတယ်ဟိုကတီလခံတာပါဇက်ကပြောတယ်မသိတီလခံပေါ့ဘယ်လိုဒီတီလခံတာလဲစဉ်းစားပေါ့ရှေးကဥပဒကတယောက်ရွာဥကျောင်းရှာနေသွားတပည့်တော်9ရက်အတိတ်ခံတီလယူပြရတယ်9ရက်အဲ့ဒီ9ရက်တွင်မှာလောကဓာတ်နဲ့မိမိကစိတ်ဆိုးလောက်အောင်ထိခဲလောက်အောင်ပြောလို့ရှိဘလို့ကလို့အသိကအသေးခံတယ်ပြန်မလို့ဘူးဒိဋ္ဌံဒီလိုက်ကြီးတာအဲ့တော့ကဆရာကဘလို့လုပ်တယ်လဲတိုင်တန်းပြရတယ်မင်းသမီးဒီကဆရာအောင်ကြီးတည်တယ်ဆိုပါဏာတိပါဒခတ်တယ်အဲ့ဒါအကုသိုလ်ကြီးဆရာကအကျိုးပြကိုပြောပြီးတော့မတိုင်တန်းမိဘူးလားတီလုံးပန်းတို့ဟေးလူကျွန်းကစရှင်ကိုကြောက်တယ်ပရမတ်တိယူရင်မင်းအကုသိုလ်အဲ့ဒီအကုသိုလ်ဖြစ်တဲ့ဘဝမှာငဲ့မယ်မပြောရဘူးလားသူ့ကိုယ်တိုင်ကြောင့်ဖြစ်တဲ့ဘဝအသိတူမယ်မပြောရဘူးလားသူမြတ်လင်သားမြတ်စော်ကားလို့ဖြစ်တဲ့ဘဝမှာဩဣတိလင်ပုံလင်ဖြစ်မယ်ယောက်ျားမဟုတ်မိန်းမဟုတ်ဖြစ်မယ်မုဒ္ဒဝါဒသုံးလို့ရှိရင်ဘဝစစ်တဲ့စဝယ်နေမပြေဘူးပေါ့ဘလူကအယုံကြည်မရှိဘူးပေါ့သူရမေရိယကညှိဝဲလို့ရှိရင်မူရဲ့စေဝတ်တဲ့ညှိဝဲချင်းကြောင့်ငရဲကိုလည်းကြမယ်ငရဲကလွယ်အောင်လို့လူပြုံးလို့ယူမယ်ခွေးပြတော့ဝက်ပြတော့ဝက်ယူလူဖြစ်တော့လူယူပေါ့ယူမယ်မေ့လို့စေတဲ့သဘောတွေရှိတယ်အဲ့ဒီ5ပါးတည်းလားအကျိုးပြုကိုရှားကတိုင်တိုင်းပြီးပေးရတာကြားလားရှားကပြီးတော့ရော့လို့ပေးနိုင်ဘူးသူတို့ကပေးတဲ့တိုင်းပြီးတော့အကုန်လုံးချမ်းသာမှာပေါ့ကွာအကျိုးပြုကိုတော့ဟောပြနေတာအဲ့ဒါနဲ့နွားပြောက်တာလဲနှင်းရှိပြီအဲ့တော့နွားရှာထွက်တော့လားမှတ်တော့ဟုတ်တယ်နွားတောရကြတော့ခြီရတွေ့တယ်အဲ့ဒါငါနွားခြီရပဲလိုက်တော့တစ်ဖောင်လောက်ကွာမှာစပကြီးမူကပက်ချတော့နွားနှင်းလောက်ပြီမလုံနိုင်ဘူးကြာကရေငဲ့အစာပြတ်တော့လဲတော့မှလဲကအယိုးတွေချိုးတော့မှပက်ပြီးဒါကပြုံမှာတွေ့တော့ကဓမ္မကြီးပါတယ်ခုံးမလို့တာဟာ9ရက်ကအတိတ်ထက်ဒီလခံခဲ့တာ9ရက်ပြမှာငါအတိတ်ဝတိခံမလို့တိတ်တန်ကဲငါမတော်ဘူးတော့ခုတ်သေးရလားခုတ်เสียဓာတ်လည်းပါတယ်နော်အဲ့ဒါသီလခံတာအဲ့ဒါသီလခံတာအဲ့တဲ့ညမှာအတိတ်ပဲသိရသီလမရှိခုတ်မှာပေါ့သီလရှိတော့ခုတ်ကလားအဲ့ဒါသီလကခံတာလူကခံတယ်များမထင်နဲ့သီလခံတာအတိတ်ပဲဒါနားလေသိချင်းတာခုသီလခံတော့ပြောတဲ့အတိတ်ပဲမသိကဲခုတ်သေးရလားသီလမရှိခုတ်မှာနော်သီလရှိတော့ခုတ်ကလားဒါသီလခံတာဗျကဲမခုတ်တော့စပကြီးကမွေးရလဲချမ်းသာမရဘူးလားအတန်ငယ်ကျတော့အပတ်မဖြေဘူးလား
နွားကချမ်းသာမရလားစပကြီးကချမ်းသာမရလားလူလည်းကုသိုလ်မဖြစ်လားအဲ့ဒါသီလအဓိပ္ပာယ်အဲ့ဒါလိုနားလည်သိခြင်းလေကြားလားအဲ့ဒါသမာဒါနသီလရှားရှင်မှာနီးယူပြီးတော့မလေ့ကျင့်တာရှားရှင်မှာနီးယူဖက်တဲ့ကိုယ်တွေ့လေ့လာတာတန်ပတ်တာသီလတန်ပတ်တာသီလအဲ့ဒါရှိကမိခေကြီးနာရာရှေဟောရှိစားရမတဲ့တေရှိစားရမတဲ့ဟောအစားစားလိုက်အန်လိုက်တရားစားလိုက်အန်လိုက်အော်လိုက်ရှိစားကစုံနေပြီမလို့မပြောက်ဘူးပိဿံနဲ့ပေါ်တယ်ရေဝဲကရှိစားရောက်လာမယ်လို့သတင်းကြားတယ်ကြားတာနဲ့သားကတောထက်သွားတာတောကဝေးတဲ့အစိုးရထားသွားတယ်ညနေနေဝင်ခါကြီးမှာသားကပြန်ရောက်တယ်အမေတနေ့ရက်ဝှရှိစားရောက်တယ်လားရောက်တယ်ရှိတွေဘာတွေပေးလားအဲ့ဒါအမေနဲ့တဲ့တယ်ရှိရမှာပါနီးပေးခဲ့တယ်အေးပြောစမ်းယုံခတ်ကြီးတကောင်အဲ့ဒါကိုလေးနဲ့စားမှာကြီးတကောင်လေးနဲ့လေးပေါင်လေးနဲ့ဖြစ်ပြီးတော့ဆံပြုတ်ပြုတ်ပြီးတော့လေးနဲ့စားမိခင်ယောဂပျောက်စေမယ်လို့နီးပေးခဲ့တယ်ကဲငါသားရှားကြည့်ပြီးတော့ပြိုးခင်းကကြီးထားခဲ့တာကလက်နဲ့တစ်သုံးတော့ပေါက်ပြီညကိုယုံကဝင်စားတာပြိုးနုလေးတွေနှွဲ့နဲ့ပိုက်ကွယ်နဲ့သွားထောင်တယ်ညဦးကမနေလင်းသွားကြည့်တော့ယုံကပိုက်ကွယ်ညှိတော့တာအဲ့တဲ့လူမြင်တော့ချီးတွေပါတေးတွေပါကြောက်တယ်တော့တုံးနေတော့တာလေအဲ့တဲ့သားလုံးကစရိတ်ဆန်နဲ့တရားမှကြောက်တာဟေတုံနေတော့တာကြောက်နေတာငါလည်းတိတဲ့အရွယ်ကစားတတ်တော့ငါမတတ်တိတဲ့ရွယ်စားငါမတတ်တော့ဘူးအဲ့တဲ့ယုံကိုတက်ပြီးတော့မိခုံကိုကျွေးယောဂပျောက်တယ်ထားမတရားဘူးယုံသေးကမှယောဂပျောက်တာတော့မတရားဘူးရှင်းသားတာသားကမတရားဘူးမပျောက်ဘူးဆိုရင်ပို့ဆိုးတော့မှာပေါ့မပျောက်ဘူးဆိုတော့ယုံကလည်းအသေးမလွဲ့အကုသိုလ်ကအဖြစ်မလွဲ့ယောဂလည်းမပျောက်ပုံမဆိုးဘူးလားယောဂပျောက်အောင်တော့မတရားဘူးတဲ့ဗျာတရားပါမလားမိဖေလိုကနေနဲ့ငါမှတော်ပြီစဉ်းစားဖို့မရဘူးလားတော်ရဲ့လားဟဲ့တော်ဘူးကဲမင်းအဲ့ဒါလည်းကြောက်တာငါဘေးမေပေးမယ်မုံဘေးမေပေးလိုက်တဲ့နေ့ကစနဲ့စိတ်ချမ်းသာကိုချမ်းသာဖြစ်ပါစေကိုယ်စိတ်နဲ့ကြကြဲမှာပဲချမ်းသာကြတယ်ယုံလေးကိုပွက်တာတိုးနေတာတဲ့တောင်ချောက်တာတိုးနေတာတဖြည်းဖြည်းညင်တော့မင်းငါမသက်ဘူးစိတ်ချမ်းသာအောင်နေမင်းငါမသက်ဘူးအဲ့တော့သက်တော်ပြီးမင်းအဲ့ဒါမင်းတင်မှာကြောက်တော့သက်တော်မင်းနိုင်လာလေအနှောင့်ရှင်မပေးနဲ့ယုံကဖဲသတော်ဘာအနှောင့်ရှင်မြစ်တဲ့အရွက်တွေစားတာကိုအဲ့ဒါသွားလို့တွေ့တော့ကြီးနေတဲ့ယုံလေးကပြန်လာခဲ့ငါသားဘယ်လိုလဲရလားရတယ်အမေဘယ်မှာလဲယုံအကျိုးပြည့်တယ်မပြောရဘူးလားအမေယုံလေးကကျုပ်ကိုမြင်တော့ခါလေချီးတွေပါတီးတွေပါတီးမှတကယ်ကြောက်တာယုံလေးကအမေရဲ့တရားမှမကြောက်တော့ကြောက်တာဗောငါသားရဲ့ဘယ်နဲ့မကြောက်ပဲရှိမလဲခုလေအမေကြောက်တော့ကြောက်တာယုံလေးဟာကျုပ်ကစဉ်းစားနေယုံတကောင်သက်ပြီးတော့လေးပေါင်လေးနဲ့ပြုတ်ပြီးတော့ကျွေးရမှာမိခင်ယောဂပျောက်တယ်ထားယုံသေးပြီးခါမှယောဂပျောက်တော့မတရားဘူးတဲ့ကြားလားမိခင်နဲ့သေးမှမကြောက်တာဗောယုံကလည်းကြောက်တယ်အမေရဲ့အဲ့ဒါနဲ့ကျုပ်ကလည်းတိတဲ့အချိန်ကစအမေတိတဲ့မသက်ဘူးကြားလားကဲမင်းကိုဘေးမယ်မင်းမကြောက်နဲ့တော့ဒါလေးပွက်ပြီးငြိမ်းသွားတော့တာတဲ့အဲ့ဒါသူ့ကိုလွှတ်တယ်ကဲမင်းကိုလွှတ်တဲ့အချိန်ကစငါမိခင်သည်စားသုံးတဲ့မင်းလေးဟင်းနေရရှေ့ဖြစ်ပါစေလို့အဓိဋ္ဌာန်နဲ့သွားခဲ့တယ်အဲ့တဲ့နဲ့သမင်းကျွေးတာစားတော့တာတဲ့မန်တော့ဘူးကြားလားမန်တော့ဘူးအဓိဋ္ဌာန်တိလအဲ့လိုစိတ်သားမကောင်းလားအဓိဋ္ဌာန်တိလကြစဉ်းစားထိတိမိလေ့လာကြသံပတ္တတိလအဲ့ဒါအရင်ဆုံးကဟောစပကြီးကိုတွေ့တာကသမာဓိတိလသမုတ်စေတတိလတဲ့သမုတ်စေတတိလယုတ်တလုံးနံတလုံးကိုသုံးရတဆက်အောင်မြင်ပြီးတော့မှတိပ္ပစပလေးပါးကိစ္စမေတ္တခဏဆိုတဲ့အဲ့တဲ့ဒုက္ခသစ္စာပိုင်းခြားသိမှဝင်တဲ့
တမ္မာဝါစာတမ္မာကမ္မန္တတမ္မာအဇိဝအဲ့ဒီသီလကသမုတ်စေတသီလဒုက္ခသစ္စာပိုင်းခြားမှာဝင်တာအဲ့ဒါအမတန်အရိယာသူတော်ကောင်းတွေသီလလေးကြားအဲ့လိုစိတ်ဘမကောင်းဘူးလားလဲလာကြသီလရဲ့အကျိုးပြက်ကိုသိစေခြင်းနဲ့ရှေးတိကျော်ကကြီးကနေပြီးတော့တိုင်းပြည်မှာအုပ်ချုပ်နေတာဗောဓိတာရတို့တုဒ္ဒသောမမင်းတို့ဗောဓိတာရကျောင်းသားတုဒ္ဒသောမမင်းကျောင်းသားကျောင်းနေတဲ့ကျောင်းသားဘဝကတုဒ္ဒသောမမင်းကစာပညာတော်တော့ကဗောဓိတာရတဆင့်ပြရတယ်ကျေးဇူးမကင်းအဲ့ဒါနဲ့သူတို့တက္ကသိုလ်ကျောင်းမှာနေလို့အထာတတ38အတက်တက်လို့တိုင်းပြည်ပြန်တဲ့ခါမှာမိဘများကချီးနှံဆွဲတော့တာကြားရလားအုပ်ချုပ်ခိုင်းတော့အုပ်ချုပ်ခိုင်းတဲ့အခါကျတော့ကဥပုံနေတဲ့ဈေးပိတ်တယ်ကြားရလားဥပုံနဲ့ဈေးပိတ်တယ်ဒါတော့ဈေးမပိတ်ခင်အဲ့ဒါဥပုံရဲ့လွဲမှစားမှာအဲ့ဒါဝယ်ထားတော့ကစတော်ကဲကနည်းနည်းပေါ်သွားတော့အသားငါချိတ်မလို့တော့ခွေးရချီတော့မရှိဘူးငါတော့အတက်ခိုင်းတော့မှကြံမိကြံရတင်းချင်းကိုရှေ့ကလူသေးတဲ့ခါမှာတင်းချင်းကိုသွားပြစ်ထားတာတစ်တာမပါဘူးတဲ့တစ်တာမစားပဲတင်းချင်းပြစ်ထားတာလက်ဆက်တဲ့သေးတဲ့ပေါင်သားလှီးကမှချက်ကျွေးတာပေါင်သားလှီးစားတော့တာဘုရားတော်စားလို့ပြီးပြီဆိုတာလာခဲ့မင်းအဲ့ဒီအသားဖေကရတယ်ပြောမှန်မယ်ဖေကရတယ်အခါတည်းကမတူပဲကိုအဲ့ဒါဝယ်ထားတဲ့အသားငါကခွေးကချီသွားလို့ကြံရမြင့်ကြံရကြံပဲမဲ့လုပ်ပြီးတော့မှလူပေါင်သားမှလှီးပြီးချက်ကျွေးတာတင်းညံမှာဘလူပါအတိမပင်းနဲ့ငါ့ကိုကြည့်ကျေတဝေသောမိစ္ဆာကြားဟလားကျေတဝေသောမိစ္ဆာအဲ့ဒါငါချက်ကျွေးအဲ့လိုကျွေးရတာဒီနေ့ကတင်းညံမှာမရှိတော့ကတောထဲတောင်ထဲသွားတာလူတယောက်တည်းအဖော်မဖမ်းလို့တက်သူတို့တွေကြာတော့တဲ့ကြီးကလူသားစားတယ်ပြီးတော့နှင်ထုတ်တော့တာဗောဓိတာရကိုတဲ့ကြီးကနှင်ထုတ်တော့တာဟဲ့နှင်ထုတ်တော့ကစရောကဲနဲ့ဒေအိုတလုံးနဲ့သွားတော့တာလမ်းမှာခီးသွားဧည့်သည်တွေဖမ်းပြီးတော့မှရင်းနှီးထဲမှာပြုတ်ပြီးတော့စားတော့တာဗျာခီးတဲ့တနေ့ကျတော့သွားတာခီးသွားတဲ့ဧည့်သည်ကမရှိပြန်လာကြတော့တာတဲ့နေ့တော့ငါ့ကိုချက်မှတင်တယ်မရခဲ့ဘူးရင်းနှီးတဲ့ဟုတ်လားဟိုကကြားရလားရင်းနှီးတဲ့တော့တာဘာဖေရချက်မှလဲခိုင်းလာလို့တယ်တော့ဘုဘဆိုသူ့ကိုဖမ်းပြီးကမှဒီနေ့ထည့်ထိုးတော့တာသူခိုင်းနေတယ်ဆိုတော့ကိုစားတော့တာဗျအဲ့လိုအဲ့ဒါနဲ့ဒီနေ့တနေ့နေတော့အဲ့ဒါကုံတယ်ကလားကြီးကဈေးဝယ်လို့ပြန်လာခဲ့တာလှဲစီ50အဲ့ဒါနှေကကြောငေါ့ပို့ရဆူချမယ်ရွာသား50ငားပြီးတော့မှအဖို့ထွက်တော့အဲ့ဒါဗောဓိတာရကသစ်ပင်မောကလှဲသွားတယ်လမ်းကိတ်ပေါ်တိတ်ပေါ်မှာနေတော့အဲ့ဒါကလာကြီးစီးတဲ့လှဲကိုခုံပြီးတော့ကလာကြီးထမ်းပို့ပြီးပြေးတော့တာကြားလားအဲ့ဒါပြေးတဲ့ကညာတန်ပြေးလက်ကြတာလက်တကဟောကပြေးတဲ့ကညှောက်ဆူတော့တာကလာကြီးချပြီးတော့အလွတ်ပြေးတော့တာဗောဓိတာရကပြေးတော့တော်တော်လေးကဲကလာကြီးလည်းရပြီကွငါတို့ကလည်းကိုတို့သူ့ကိုနောက်ဖြစ်တာမလိုဘူးလို့အဲ့ဒီညောင်မင်းကြီးချီသွားရုပ်ကစိုးအသေးရုပ်ကစိုးနဲ့ကျိုးအနာကိုပြောက်အောင်လုပ်ပေးရင်မင်းပေါင်း900နဲ့ရင်းနဲ့ပူဇော်မယ်သူ့အနာပြောက်လုပ်ပေးအဲ့တော့ခကြီးဟိုလမ်းကလည်းမသွားနေသမင်းကလည်းမစားရရေကလည်းမတော့တော့အန္တာရိကတသတ္တအတုနဲ့တိတ်တော့ပြောက်တော့တာရုပ်စိုးနဲ့ကဲတာအဲ့ဒါကကျဲမှာတော့ကမင်းနေဖမ်းပြီးတော့ညောင်ဝင်မှာတခါလေဝါဖောက်ချိုးနေတီးထားတာတရားပြည့်မှာပူဇော်မှာဟိုအဲ့ဒါလေအဲ့ဒါရုပ်ကစိုးနဲ့ကငါကူတာမဟုတ်ဘူးသူမစားမတော့လို့အန္တကင်းပြီးတော့အတနုတစ်လို့ပျောက်တာသူ့တည်းကြီးတဲ့နဲ့ကိုကူရပါဦးအဲ့ဒါပဲလေလို့ပဲတတ်တော်မသားလေးကိုကူညငါလည်းမကူညင်ဘူးတဲ့အထင်းနဲ့ကတရားမင်းရှိသွားချေတရားမင်းတော့တရားမင်းကငါလည်းမတက်နိုင်ဘူးတဲ့တိုးတော့အကြံဉာဏ်ပေးမယ်အဲ့ဒါသူဆရာရှိတယ်သူတတ်တော်မှာမင်းပေါင်း100နဲ့ပူဇော်ငါမကြည့်နဲ့ဘူးသူတတ်တော်မှာမင်းအသားကိုစားမှငါကြည့်နဲ့မင်းပေါင်း100မကြည့်နဲ့ဘူး
အဲ့ဒါနဲ့သွားတော့ချက်တန်ကြတော့လှည့်ကြည့်တယ်ရှံပဲနေအဝမ်းဘလူလဲငါအသက်ပင်မဆောက်နဲ့ငါရုပ်ကိုစိုးနဲ့ဟုတ်တယ်မင်းမောင်းတရားနဲ့မင်းလိုငါမချင်နဲ့သူ့ဓာတ်တော့မှမင်းအသားစားငါကြီးတဲ့တယောက်တည်းနဲ့မလို့ကိုရှာလဲဟုတ်တယ်ဖိုင်မယ်လေသွားဖိုင်မယ်နေတန်ကြီးမင်္ဂလာအဲ့ဒါခေါင်းစိတ်မင်္ဂလာပြုမှာရီကန်ထက်ကစောင့်ပြီးတော့မှရေချိုးတော့အပြီးပြီးအဝက်လှဲတဲ့ကမှဖွာခနဲ့တစ်ဖိုင်တော့သူ့ဓာတ်တော့မှမင်းပခုံးပေါ်တင်ပြီးတော့ထိုင်ပြေးတာတခြားလူဆိုချီနှစ်ချောင်းသူတို့ဆိုတဲ့တင်းတရွတ်တယ်ဆိုသွားတာဟောကသူ့ဆရာကဖုံးပေါ်တင်းနဲ့ထိုင်သွားတာအဲ့ဒါမှဟောကရှင်တဲ့မြင့်တဲ့စိတ်သူဘောပါတွေဘောဓိတာရအကြောင်းကြားတော့အကုန်လုံးတိတ်မလှုပ်ရဲဘူးကြားလွဲတော့ပြီးတော့ဖြည်းဖြည်းသွားတော့တာအဲ့တော့ရီချိုးတော့စိတ်ပင်ကရည်စစ်တွေကကြာဩဆရာလည်းတရားမှကြောက်တာပေါ့တရားမှမကြောက်ဘူးကြောက်လို့လည်းလွတ်တာမဟုတ်ဘူးပဲမကြောက်ဘူးတို့မြေတွေပဲကြာတာရည်တွေမြေရင်မဟုတ်ဘူးစိတ်ပင်ကရည်စစ်တွေကြာတခုတော့ရှိတယ်ပုံလားနဲ့ငါအချစ်ချင်းထားတာရှိတယ်လေးပါဒတော်တရားကိုရှင်းပြမယ်လို့ပြောတာအဲ့ဒါကိုငါကြားချင်တယ်နားချင်တယ်အဲ့ဒါမဲ့ခွင့်ပြုရင်ငါပြန်ချင်တယ်သိရမယ်လူဟာလွှဲလိုက်ပြန်လာပါမလားဆရာရဲ့ကျောင်းသားဘောင်တော့အတူနေခဲ့တာငါပြောတဲ့စကားတွေကတခွန်းညတိတ်နေရှိတယ်မတိတ်ဘူးငါဆရာလည်းဟုတ်တယ်မလာချင်တဲ့နေလွှဲနေဆရာမလာဖဲမနေနဲ့နော်နက်ကဆရာသားမှတစ်ချက်ထားတယ်မလာဖဲမနေနဲ့ဆရာရဲ့စိတ်ချငါစကားတော့ကမ်းမှာမိမိဟောရမကြည့်ဘူးနှုတ်ကြကြွကြမလို့သွားတော့ဟောရောက်တဲ့ကသူ့တတ်တော်မှမြင်လာတယ်တကားတွေဖွင့်ပြုအကုန်လုံးအဲ့ဒါနဲ့ဟောကပုံနှမ်းနဲ့ချင်းလို့လေးပါတော်တရားတွေတော့ဟုတ်ပြီအဲ့ဒီကမှတခြားမင်းတွေကိုဟောပြောတဲ့ကဘယ်လောက်များဆုလိုက်ရတယ်တပါဒကိုတရားရတယ်လေးပါဒလေးရတယ်တဲ့ပညာရှိသူ့ကိုသိရမယ်တွေ့လို့သိရမယ်ခါကြမှာအင်မတန်အကျိုးမျှတဲ့အကြောင်းဆရာကောင်းသမားကောင်းအဆုံးမရတာရှိုးပေးလာတာနဲ့တူတယ်အဲ့တော့လေးပါဒတရားရဲ့အကျိုးပြည့်တွေကိုသိတော့ကသိရမယ်တရားပယ်ရမယ်တရားအဲ့ဒါမိမိကအကုန်လုံးနားလေသွားတာပေါ့အကျိုးပြည့်တဲ့နားလေတဲ့အခါတပါဒကို1000ပြီးတော့လေးပါဒ4000အဲ့ဒါပြီးတော့မှပြန်မယ်တဲ့သူကတိရှိတယ်တင်းကြီးကနေပြီးတော့မှမပြန်ဘူးအဲ့ဒီဗုဒ္ဓသာရအခုသွားဖမ်းမယ်တက်ချီပြီးတော့ဖမ်းမယ်မပြန်ဘူးပြန်မယ်တဲ့စကားတော်တော်အပြည့်မကိုင်ဘူးအဲ့ဒီမှာလက်ကြတာစိတ်ဒီဘဝမြားသွားတဲ့လက်တော့ပြုတ်တော့နောက်လမ်းတွေ့လောက်ကြတော့စီ3လန်တားတယ်အဲ့ဒီစီ3လန်ကြော်တဲ့ပုဂ္ဂိုလ်ငါရန်သူဘလူးအမလဲရဲကိုငိုလို့နေကြတော့ကြော်ရင်စီတော့ကြော်တော့ငါရန်သူမလဲရဲတော့အနာရောက်တော့ချက်တန်ကြလှည့်ကြည့်ဟွာသိရမယ်လူကဖြစ်နေလာပါလဲမလဲဘယ်လိုများလာပါလဲမလဲသိရမယ်လူဧကမုတ်ကလေးပါဒတော့တရားကိုကြားခဲ့တာအသေးမကြောက်တဲ့တရားရှိမှာဘုရားကတွေးတော့တာဆရာကြားခဲ့နာခဲ့ရလားနာခဲ့ရတယ်ဘယ်လိုများချိတော့တပါဒ1000လေးပါဒ4000ပေးခဲ့ရတယ်အဲ့ဒီတရားလေးဟောစမ်းပါဆရာရဲ့မင်းနေမတော်ဘူးတဲ့မင်းကလူသားစားတယ်လို့တရားလူသားစားတယ်လို့ဟောလို့မကက်ဘူးမတော်ဘူးဟောလို့မဖြစ်ဘူးဟောချင်လာပြီပရိယေလောရဟောတော့ဟောစမ်းပါဆရာရဲ့ကြားရင်နာရင်လင်မာသွားမှာပါကြားရင်နာရင်ဟောတော့ဟောစမ်းပါအဲ့လိုလေဟောတော့ကဲဟောမယ်တေချာဇာနာမယ်ဟောတော့လေးပါးတာအကျိုးပြည့်တယ်ဟောတော့တဘောကြပြီကျင်းနေပြီကျုပ်ကလေးပါးတာကိုစုတိုင်းပြထွေးပြခဲ့တယ်လူဆိုတော့ခါတပြားကမပြီးနေဘူးတဲ့စုလေးစုတောင်းလေးစုတောင်းလို့ဖြစ်ပါမလားကွယ်မင်းကမှောက်ကြလန်းကြည့်လို့တစ်မျိုးအခုတစ်မျိုးနောက်တစ်ဖုံးအမျိုးမျိုးပြောင်းလဲပြီးတာမင်းကတိကောက်လုပ်တယ်လူမတောင်းမရခြင်းနဲ့တောင်းတာတောင်းစမ်းပါဆရာရဲ့အသစ်ကအသေးခံပေးပါမယ်တောင်းတာတောင်းစမ်းပါ
thစ်ကိုအသေးခံပေးမယ်အသစ်ကိုအသေးခံပေးမယ်တောင်းမယ်တဲ့နေ့ကစဗောဓိတာရအသစ်ကိုလေအသစ်ရာကျော်ရှေ့တာငါမြင်ချင်တယ်ပြည့်စည်တဲ့ပြီးမယ်ငါကတက်မှာငါ့ကိုအသစ်တရားမြင်ချင်တယ်ဘယ်လိုများတောင်းမှလဲမလဲငါဟာတက်မှာသူ့ကိုအသစ်ရာကျော်ရှေ့တာမြင်ချင်တယ်ဆိုတာသူကမယူတတ်ဘူးအသစ်တရားရာကျော်ရှေ့တာမြင်ချင်တယ်ဆိုတာမတက်ပါနဲ့လို့ပြောတာသူကမသိဖဲကိုရှားလားမြင်ချင်တယ်ဆိုတာမတက်ပါနဲ့ပြောတာဟုတ်တယ်ပြီးတယ်တဲ့အခုဖမ်းထားတဲ့မေးမောင်းတရားအခုချက်ချင်းလွှတ်မယ်တဲ့ပြီးလွှတ်တော့ငါနာကမသွားဘူးဆိုခေတ်တယ်ကဲသူ့တဲ့ပြေပြန်ဖို့စီပို့မယ်3စုတစုက10နှစ်ကစားလူမတက်နဲ့လူသားမစားနဲ့ဟွာမပေးနိုင်ဘူးပေးနိုင်ဘူးသားတော့ကမတက်ပဲမနေနိုင်ဘူးမစားပဲနဲ့မပေးဘူးသားကအသစ်ကိုအသေးခံပြီးမဆိုလေးပါးကငါမတောင်းပြတယ်လို့အတိုင်းနဲ့ငါပြောတာအသစ်ကိုအသေးခံပြီးမဆိုငါတောင်းတာမင်းအသေးခံမပြောတာစကားမိသွားပြီမထူပါဘူးလေတေလေးတေတော့မှမအကျုပ်ကပြီးတော့မယ်ပြီးတော့တာအသေးလည်းလူသားမစားကျုပ်တေတော့မှပြီးတော့တာပြီးတယ်နဲ့ကဲအားလုံးတက်ပြီးပြန်မယ်မင်းလက်ခရမလက်ပြရတဲ့ဆရာရဲ့မလက်ပြရတယ်မင်းတန်းကြီးကအကျိုးပြစ်တယ်ပြောပြီးတော့မှငါပြန်အဲ့မယ်ကျုပ်တန်းကြီးကလူတယောက်ခဲတုံးနဲ့ပြင်ကျုပ်အသားတဲ့တစ်ခုပဲကြံမှာမဟုတ်ကြံမှာခဲတုံးနဲ့ပြည့်ကြံဘူးတဲ့မင်းလိုမိုက်တာမဟုတ်ဘူးကဲလက်ခက်ခေါ်တော့ဟောပြီးတော့မှအဲ့ဒါနဲ့မြို့ဝင်တော့တခါလေဗုဒ္ဓသာရပါတဲ့တက်တဲ့အကုန်ပိတ်ချထားတော့တယ်မဲကျွမ်း2ယောက်နဲ့တုဒ္ဒတော်မှမင်းသွားတကားမှုပြောလိုက်တုဒ္ဒတော်မှမင်းလို့ပြောတယ်သွားပြောလိုက်ဖွင့်လိုက်ပြောတော့ဖွင့်ပေးပါမင်းလေးလာခက်ရှိသူကြီးလာခက်ဝမ်ကြီးတွေလာခက်ခုမင်းရဲ့ယာထုဘလူပေးတာဗုဒ္ဓသာရပေးတာအခုရှိသူကြီးယာထုဘလူပေးတာဗုဒ္ဓသာရပေးတာဝမ်ကြီးတွေဗုဒ္ဓအဲ့ဒီအာနာပြန်အပ်နိုင်မလားအဲ့ပါမင်းဟောတော့ကဗုဒ္ဓသာရမဟုတ်ဘူးအခုအကုန်လုံးလင်မာပြီဟောတော့ပြန်ရမယ်အဲ့ဒါကြီးစုတွေအဲ့ဒါလည်းဟောခေါ်တဲ့ခါမှာမလက်ပြတဲ့နဲ့မင်းတက်ပြီပါအကျိုးပြည့်တယ်ပြောလို့ပါမရဘူးဆိုရင်ငါအုပ်ချုပ်တဲ့တက်ပြီကတဝက်ပေးမယ်ရှိစဉ်ကိုငါအုပ်တက်ပြီကတဝက်ပေးမယ်ကြားလားသူတတ်တော့မှမင်းကအဲ့လိုအဲ့ဒါလက်တော့တက်ပြီပြန်ရတယ်အဲ့ဒါမှလူတွေကသိပင်ဘဝချိုးတဲ့ခြေသားတော့ကညောင်းတော့လွှတ်လင်အောက်ကိုလဲကျသွားတော့ပွေးတယောက်ကဖြေတယောက်ကပွေးရတယ်အဲ့ဒါမှအနာတွေဟာဟောဘာလို့လုတ်တယ်လဲဆိုတော့ကတိတစ္ဆာမှန်တော့ကဩဇာလင်းကြီးပေါ်စီတည့်ရຫນွေမြစ်တစ်ပင်ဆေးဖြစ်ဝင်နေဆိုတော့မှတစ်ပင်နှုတ်လာအမြစ်ကိုတွေးပြီးမှလင်းတာရောရတယ်ပြောက်ပါတော့ကွာဟမ်အဲ့ဒါသီလာကြဂတိပြဂတိတစ္ဆာမှန်တော့ကဩဇာလင်းကြီးပေါ်စီတည့်ရຫນွေမြစ်တစ်ပင်ဆေးဖြစ်ဝင်ပါတယ်တဲ့ဗျာကြားလားအဲ့ဒါဒီဘုမကောင်းဘူးလားကောင်းပါတယ်စဉ်းစားဗောဓိတာရဟာတုဒ္ဒတော်မှာမင်းချွတ်တာအဲ့ဒါဟောကနေပြီးတော့မှအဲ့တဲ့ကြီးမှာပြီးတော့ဘလူကြီးဖြစ်တော့ကအဲ့ဒီတော့ကလည်းဟောကဖျားလောင်းမြင့်မမြင်အဲ့ဒါသားကနေပြီးတော့မှချွတ်တာအဲ့ဒါကချွတ်လို့တခါလေတိဆုံးသွားတဲ့ကမှာဗောဓိတာရဘဝကတည်တဲ့ခါကျအင်ကုလမာလာဖြစ်တုဒ္ဒတော်မှာမင်းကဖျားဖြစ်ဘုရားနဲ့ဥမာလာနဲ့တွေ့တော့ကြွက်ပြန်တော့တာဗျာချားလားအဲ့လိုစိတ်ပေါ်မကောင်းလားကောင်းပါတယ်ပြီးမှပဲနေတာနော်ဝေနာပစ္စယတဏှာတင်ညာပစ္စယတဏှာသင်္ခါရပစ္စယတဏှာဝိညာဏပစ္စယတဏှာယူပပစ္စယတဏှာဟောသူ့မြင်တာရေးစေနီးတယ်မလားဘူးလားပေပေါ်မှာဖြစ်တာလဲစဉ်းစားနော်အစိတ်ပက်ခံတာမှာအမျိုးသမီးလေးနဲ့မြင်တာအမျိုးသားလေးနဲ့မြင်တော့သူ့မြင်တာရေးစေနီးတယ်လို့မလားဘူးလားဟောနှစ်ကတော့ကိုကူးတော့တာကွယ်စဉ်းစားဖို့မကောင်းလားအစိတ်ပက်ခံတာလို့ဒီအဲ့ဒါအစိတ်ပက်ခံတာရုပ်တရားကြီးဟာချောင်းတဲ့ညစ်တဲ့မှာရေမြုပ်ကြီးနဲ့တူတယ်လို့မဟုတ်ဘူးလားရေမြုပ်ကြီးနဲ့တူတယ်ဆိုတော့သူ့ပေါ်မှာချစ်စရာပါရဲ့လားမုန်းစရာကပါလားချစ်ချင်းမုန်းချင်းမလွယ်ဘူးလားအနှစ်သာရကရှိရလား
အဲ့လိုပို့အနှစ်သာရလည်းမရှိချစ်ချင်းမုန်းချင်းလည်းလွတ်တယ်ဆိုလူချင်းနှစ်တဲ့တဏှာလာအောင်မလားဩယူပက်ခန္ဓာလို့သိအနိစ္စလို့သိယူပက်ခန္ဓာရည်မှုကြည့်လို့သိတော့တာနော်အနိစ္စသိတယ်ဆိုတော့တာယာကြနှစ်တည်းလို့သိရလားနှစ်ကတော့ကိုကူးရလားအဲ့ဒါလူရင်းချစ်တယ်တဏှာတိပုတ်လို့တာယူပက်ခန္ဓာနှစ်ကတော့မကူးရင်ယူပက်ခန္ဓာနိရောဓတဏှာနိရောဓကဲစားသုံးတဲ့ကဆိုးကောက်နှစ်ပါးခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာနော်ကဝေဒနာလို့သိတဲ့ကလူကတွေ့ရလားနဲ့ကတွေ့ရမြမကတွေ့ရပုဂ္ဂိုလ်တ attva တွေ့ရတွေ့တာလူနဲ့မြမလားဝေဒနာဝေဒနာပဲတွေ့တယ်အဲ့ဒီဝေဒနာကခံစားပြီးတော့မပြည့်ပြည့်ရင်ဝေဒနာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စလို့မဟုတ်ဘူးလားသိတာမေကလို့မဟုတ်ဘူးလားနှစ်ကသုံးကိုကူးသေးလားဝေဒနာနိရောဓတဏှာနိရောဓအဲ့ဒါဝေဒနာကအနိစ္စလို့ပြအနိစ္စသိတာဖြားတယ်တဏှာလားသိရအဲ့ဒါဝေဒနာကြော်တယ်လို့ပြောတာဗျာစဉ်းစားအဲ့ဒါဝေဒနာပြည့်တော့နောက်ဝေဒနာအစားထိုးတယ်တင်ညာပြည့်တော့တင်ညာအစားထိုးတယ်သင်္ခါရခန္ဓာပြည့်တော့သင်္ခါရခန္ဓာအစားထိုးတယ်ဝိညာဉ်နဲ့ခန္ဓာပြည့်တော့ဝိညာဉ်နဲ့ခန္ဓာအစားထိုးတယ်ရုပ်ပြည့်တော့ရုပ်အစားထိုးတယ်လို့မဟုတ်ဘူးလားဒါကြောင့်မရှိတာအနိစ္စအစားထိုးတာသင်္ခါရမရှိတာအနိစ္စအစားထိုးတာသင်္ခါရသူတို့သိဖို့မလိုဘူးလားသိတဲ့ကနှစ်ကသုံးကူးသိတယ်လားအဲ့လိုလေ့လာဖို့မလိုဘူးလားအဲ့ဒါမြင်ဆဲကိုနှစ်ကြားဆဲကိုနှစ်နာမ်ဆဲကိုနှစ်စားဆဲကိုနှစ်ထိဆဲကိုနှစ်ကြံဆဲကိုနှစ်ပဲနှစ်ကသုံးမကူတော့ဘူးအဲ့လိုလေ့လာဖို့မလိုဘူးလားစဉ်းစားအဲ့ဒါကြားဝင်တော့အဆက်ကိုဖြုတ်တာကြကြားကဲဝေဒနာမင်းလေးတကကုသိုလ်ကောင်းတာခေမီချောင်းစင်းကိုလှူတယ်ဆိုတာမကြားဘူးလားသူလှူတဲ့ကုသိုလ်ဘဝရှိတဲ့အကျိုးပေးတော့မကုန်နှင်းအောင်အဲ့တော့ကြီးကျယ်လှူခဲ့တယ်အဲ့ဒါကြောင့်မလို့အဲ့ဒီတရားတွေကရှေ့လို့ရတယ်ဖြတ်လို့ရတယ်မဟုတ်တော့မဟုတ်ဘူးလားရှေ့မယ်ဆိုတော့30တော့မထွက်တော့ဘူးနော်ဖြည့်မယ်ဆိုတော့နှစ်ကတော့ကိုကူးသေးတယ်လားဝေနာလို့သိအနိစ္စလို့ဝေနာလို့သိတော့ဒိဋ္ဌိမပြုတ်ဘူးလားဒိဋ္ဌိပြုတ်ရင်ဗျမကြီးလေးကဖန်ဆင်းတယ်ထောင်ရဖြတ်ဖန်ဆင်းတယ်ပိသုံးနဲ့ဖန်ဆင်းတယ်ယုံမလားဝေစီကိစ္စမချုပ်ဘူးလားအဲ့ဒါအဝိဇ္ဇာချုပ်တာကွယ်ဒါကြောင့်ဒိဋ္ဌိအဝိဇ္ဇာပြက်ကင်းกว่าမှတ်ပါသောတာပန်ဒိဋ္ဌိအဝိဇ္ဇာပြက်ကင်းกว่าမှတ်ပါသောတာပန်သောတာပန်ကဲအနိစ္စခံစားပြီးတော့မပြည့်လားအနိစ္စလားအနိစ္စအနိစ္စမမြဲရှိတရားဒီချမ်းသာတဲ့တရားလားရှင်းတဲ့တရားသူတို့ဆိုတော့ကအနိစ္စဆိုတာရှင်းတယ်လို့သိဖို့လိုတာကိုကွယ်မမြဲရှိတရားဒီရှင်းတယ်နော်ရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒုက္ခအဲ့ဒီဒုက္ခတရားကိုပင်တဲ့ပုဂ္ဂိုလ်များရှိရဲ့လားပင်သူရှိရဲ့လားသက်တော်အလိုကလက်ကဲလားအကျက်တော့ပါရဲ့လားအနတ္တလို့မဟုတ်ဘူးလားအနိစ္စဒုက္ခအနတ္တဘယ်လူမှမပင်ဘူးပင်လားအဲ့ဒါအနိစ္စတွေ့ပြီးဒုက္ခတွေ့အနတ္တတာပွားလို့သိတာအနိစ္စဒုက္ခအနတ္တကိုတွေ့တဲ့အချိန်ပြီးတဲ့အချိန်နာယုတွေ့သေးရလားခန္ဓာ၅ပါးတွေ့သေးရလားတိရဏပညာခန္ဓာ၅ပါးကိုတွေ့တဲ့အချိန်လူနဲ့ဓမ္မတ attva တွေ့သေးရလားမြို့တော်တိုင်းပြည်ကတွေ့ရတွေ့တာကလူနဲ့ဓမ္မလားခန္ဓာ၅ပါးညာတပညာချိုးလို့တော့နာယုပေါ့လူနဲ့ဓမ္မလားနဲ့နေရောညာတပညာတိတိမပြောလားအနိစ္စဒုက္ခအနတ္တတွေ့တဲ့ကနာယုတွေ့သေးရလားတိရဏပညာအနိစ္စဒုက္ခအနတ္တကိုဆွလိုက်တော့ဖြစ်ပြီမဟုတ်လားအာသစ္စာလည်းဟဲ့ရှင်းတာတဲ့တရားလားရှင်းနေပြန်ရှင်းတယ်လို့အမှန်သိတာယထာဘုဒ္ဓဉာဏ်နော်ရှင်းတယ်ဆိုတော့ချမ်းသာတာဟုတ်ကြလားဟုတ်ပါဗျာရှင်းတာနော်အဲ့လိုသိတော့ရှင်းတာဒါကြောင့်မြတ်စွာဘုရားကနတိသောဝိယမြေပြရှိတယ်လို့တဲ့မြေမြရက်တယ်လို့ရှိရရှိပါဗျာတို့လိုရှိသိနေတာနော်
အခုလည်းဖြစ်ဆိုချမ်းသာတာပါရဲ့ရှင်းတာနော်အခုကျင်းတော့သူမခံခဲ့ဘူးလားဒုက္ခဝေဒနာကဲနှစ်ကြပြီနှစ်ပြီးရှည်တွေဘာလေးသုတ်တော့တော်တော်ကောင်းမလားဘူးနော်ဒုက္ခဝေဒနာဒါအမြဲတမ်းဖြစ်တာလားဆေခတခါဟောကနေတိသုံးရတာအမြဲတမ်းဖြစ်နေနေတာအဲ့ဒါဝေဒနာပြသစ္စာမဟုတ်ဘူးသစ္စာဆိုတော့ရှင်းတဲ့တရားဒုက္ခသစ္စာအဲ့ဒါကဒုက္ခသစ္စာဒါကခံစားတာဝေဒနာအဲ့လိုရှိသေးပုံမကောင်းလားကောင်းပါတယ်အဲ့ဒါကိုဒုက္ခသစ္စာလို့ထင်နေတာဒုက္ခဝေဒနာတရားဒုက္ခသစ္စာမဟုတ်ဘူးဆေခတခါဖြစ်တာရှင်းလေးတော့ကြောက်တာနှစ်တော့ကြောက်မသွားဘူးနော်ဟောကဖြစ်ကပျောက်တယ်လို့ရှိရဲ့လားရှင်းတာကပြောင်းရလားမပြောင်းမှန်နေကြောင်ဒုက္ခသစ္စာပေါ့ဗျာအဲ့လိုသိဖို့မကောင်းလားရှင်းတယ်လို့သိတဲ့တခြင်းသူ့ဘမှာလူချင်းနှစ်တဲ့တဏှာလာသေးရရှင်းတယ်လို့သိတယ်ဆိုတဲ့ကလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာနှလုံးသွင်းမှတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ပြီနော်ကဲအဝိဇ္ဇာချုပ်ပြီရှင်းလို့သိတာကဝိဇ္ဇာကိုလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာနှလုံးသွင်းမှတာကအဝိဇ္ဇာနော်ကဲဝိဇ္ဇာဆိုတာကဒုက္ခသစ္စာအမှန်ပိဋ္ဌာသိတာတာမာတိတိအဲ့ဒါဝိဇ္ဇာလို့မဟုတ်ဘူးလားအဲ့ဒါနေမင်းကြီးထွက်တာနဲ့မတူဘူးလားအလင်းရောင်ပေါ်တာအလင်းရောင်ပေါ်တော့အမှောင်မပြောက်လားကဲအမှောင်ပြောက်တာလူချမ်းသာလားဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာဗြဟ္မာချမ်းသာလားဒုက္ခသစ္စာအမှန်သိပြီဗျာဟောတော့ကလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာဆိုတော့ရှင်းတဲ့တရားကဖုံးနေတော့တာလူချမ်းသာကပြင်းညက်နဲ့ချမ်းသာကပြင်းညက်ဗြဟ္မာချမ်းသာပြင်းညက်အဲ့ဒါရှင်းတဲ့တရားပရမတ်အဲ့ဒါကိုလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာပြည့်တဲ့ကဖုံးနေတာပြမမြင်ရတော့ဘူးနော်ဒုက္ခသစ္စာပိုင်းခြားပြီးတော့လူချမ်းသာတွေ့တယ်လားဒုက္ခသစ္စာနဲ့ချမ်းသာတွေ့တယ်လားဒုက္ခသစ္စာဗြဟ္မာချမ်းသာတွေ့တယ်လားဒုက္ခသစ္စာဒါအမှန်တည်းတော့အမှားမပြောင်းဘူးလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့ယိုးမလားအမှားပြောက်ပြီနော်အဲ့ဒါရတာဘုရားမြင်ဒုတိယဆေးပြီးတော့ကြိုးစားပြီးတော့အာထုတ်ပုံမကောင်းအဲ့ဒါတော့အာထုတ်တဲ့အခါကျဒုတိယကြတော့အသိဉာဏ်ကရင့်လာပြီနော်ဖြစ်ဖြစ်အာမထုတ်ဘူးလားဖြစ်ဖြစ်ပေးရတယ်နော်အာသစ္စာဒုက္ခသစ္စာအသိဉာဏ်ကရင့်လာတော့ခန္ဓာကလွတ်ချင်တဲ့စိတ်တွေခန္ဓာကကျွတ်ချင်တဲ့စိတ်တွေမပေါ်ဘူးလားနိဗ္ဗာန်ဉာဏ်လို့မဟုတ်ဘူးလားအပြောဆိုအနေထိုင်နေအစာအတော့အဝက်ကစအနေထိုင်နေမူပြောင်းမလာဘူးလားအခါတည်းကမိမိကခန္ဓာမှာအဝက်စအမျိုးမျိုးဆင်းရင်ပြီးတော့ဝက်တာတနေ့အခါအမျိုးမျိုးလင်းပြီးတော့နေတာအဲ့ဒီနေ့ကျတော့နိဗ္ဗာန်ဉာဏ်ဒါကြီးတခုပဲဘလောက်ပါပြုပြင်အောင်တော့အိုနာတင်မလွတ်ပါကားလို့ပြီးတော့ပြင်အောင်မလားမပြင်တော့ဗျာအရှိလုံးရင်တော်ပြီဒါပဲသူမှာမူပြောင်းမလားဘူးလားပြောင်းပါရဲ့ဗျာအစားတော့ကလည်းမိမိကပဲ့ပြီးတော်ပြီပြောင်းမလားဘူးလားပြောင်းပါရဲ့နေတာထင်တယ်လဲမိုးလုံးရင်လေလုံးတော်ပြီပြောင်းမလားဘူးလားပြောင်းပါရဲ့နိဗ္ဗာန်ဉာဏ်ကိုအခါတိုင်းနဲ့တူရလားတူပါဘူးအဲ့ဒါတော့ပြောင်းသွားတာတတရားစစ်ကြိုးစားအထုတ်ဖြစ်ပြေတော့မဟုတ်ဘူးလားဟာသစ္စာခြိစကောင်းဆိုတကိုယ်လုံးရှားခြင်းလုံးရှားဒုက္ခဆိုတဲ့တရားအဖြားတစ်ထောက်သာများတွေ့ရအဖြားတစ်ထောက်သာပါဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိရင်ဒုက္ခအတီးလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝသီလမေကေသုံးပါဝင်တာအဲ့ဒါသမုတ်စေတသီလအဲ့ဒီသီလဟာတရားရအစီလို့ခေါ်တယ်အနှစ်လို့ခေါ်တယ်ဒုက္ခသစ္စာပိုင်းခြားမှာဝင်တာဘလောက်တည်းအနှစ်သာရပြည့်လဲဆိုလူတယောက်ကိုအဲ့ဒီလူကိုအရှိကွဲလောက်အပုတ်ရတွင်းတဲ့စကားမျိုးပြောကြည့်ပြင်ပြီးတော့တုံ့ပြန်မယ်လို့စစ်ကွဲလားအာလွန်ရှာလွန်ကပြောသေးရရှီလွန်လေးလွန်ကလုပ်သေးရအဲ့ဆိုအနှစ်ကြည့်တာကွလှုပ်လှုပ်ကုန်သီလကအဘုဒ္ဓနာရှုဉဏ်၅ပါးနဲ့ပေါင်းလို့၈ပါးမပြည့်လား၈ပါးပြည့်တဲ့အချိန်ခန္ဓာကတွေ့သေးရဖြစ်ပြကတွေ့သေးရလောကုတ္တရာဗျလောကုတ္တရာဗျလောကုတ္တရာနိဗ္ဗာန်ကိုမျက်မှောက်ကြည့်လားနိဗ္ဗာန်ဆိုတာဘာကိုခေါ်တာလဲဆိုတာဘာမကောင်းလား
ခန္ဓာမရှိတော့မငြင်းလားခန္ဓာရှိငြင်းပါမလားခန္ဓာမရှိတော့ငြင်းတာနော်ကိလေသာမရှိတော့မအေးလားကိလေသာကြောင့်ပူတာကဲကိလေသာချုပ်ခန္ဓာမချုပ်ဘူးလားအဲ့ဒါကိလေသာချုပ်ခန္ဓာချုပ်တာနိဗ္ဗာန်နောက်ခန္ဓာမလာတော့ဘူးနော်ရှိတဲ့ခန္ဓာတော့မလွယ်ဘူးဒါကအကျိုးတရားဝိပါကဝက်နှစ်ကွက်လေးကွက်အကျိုးတရားဆိုတာအကြောင်းမဟုတ်ဘူးသူကအကျိုးတရားသိရမယ်သိရမယ်တရားသိပဲလို့မဟုတ်ဘူးလားရှင်းတဲ့တရားတော့သိတော့တဏှာလာသိရလားဥပါဒံလာသိလားကံလာသိလားပရိစ္ဆေသုတ်ပဲသုံးမျိုးမပြတ်လားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာအဲ့ဒါသမုတ်စေတတိလားပထမတော့ငွေနဲ့နွားနဲ့ပက်ပြီးတော့မှတိလနဲ့ခန္ဓာကသမာဓာနတိလားနောက်တစ်ခါယုံလေးရပြီးတော့မှအဲ့တဲ့ယုံသားကို၄ပေါင်လေးနဲ့လုပ်ပြီးတော့မှလေးနဲ့ဆံမျိုးပြုတ်ပြီးတော့ကျွေးဆိုတော့အဲ့ဒါအတွေ့ကိုစီရင်တာတန်ပက်တာဒီလားအခုကဒုက္ခသစ္စာပိုင်းခြားမှသိတယ်မလားသမုတ်စေတတိလားတူရလားဟဲ့အဲ့တဲ့တိလားမှာအနှစ်ပြည့်တာခန္ဓာကိုယ်တော့စွတ်တော့မတိလောက်မှာအပြည့်မကန်တော့ဘူးကြာအဲ့ဒီနေရာရောက်ကြိုးစားရမှာနော်ကဲကြာစေခန္ဓာကဖြစ်ဖြစ်ဗသစ္စာနဲ့တိတာကနောက်ခန္ဓာမလာတာပရိစ္ဆေတော့အကွက်ဖယ်နှကွက်ရှိတကွက်လည်းဖယ်နှပါငါးလေးလီဒီရှစ်သွဲကိုခန္ဓာကိုကောင်းလို့ထင်တာမကောင်းဘူးဘုရားတခုကမကောင်းလို့ဘုရားဟောတာမှန်တာပြင်းတာကောင်းဘူးလို့တာကောင်းဟောနာကပြင်းလိုက်ရတက်ကပြင်းလိုက်ရတကားကောင်းတယ်လက်ချဘယ်ဘက်ကညာပြင်းညာနေတယ်ခန္ဓာကိုတခုကမကောင်းဘူးလို့သိတာယာတည့်တဲ့တဏှာလာပါမလားကြွားခြင်းတဲ့စိတ်တွေပေါ်မလားအဲ့ဒါကြည့်ရမှာပဲရှားခန္ဓာအကျိုးပြုကိုမသိတော့ကြွားခြင်းသေးတာ